जेजुरो शिम एगा महापानीता मोगो स्यारो फ्याजी मोगो म्यू मिंगला यी तांड मायों जी बोवे खुनिये गाला छाउसे नखुने नाई होच्चा सुमारो मुआ तो इंद्रिया भावना तो अमाते तियारो ဒီကနာလို့ဆိုတာဒုက္ခသိနေလို့သို့တော်မှတ်ထားတယ်ပြီးတာ။သောဇာဥပဒနာလို့ပါပါလေ။ဒုက္ခသိနေတယ်ဒုက္ခလူတိုင်းပဲဆက်စပ်တယ်လို့ဖြစ်နေတော့ဒုက္ခသိနေလို့ကိုငလုံးတိုက်လို့ရှိရင်ဒုက္ခရှိတဲ့ပုဂ္ဂိုလ်ကဒုက္ခပဲပြန်တွေ့မယ်ဆိုတော့သတ်မှတ်တယ်ဒုက္ခရတဲ့ဒုက္ခသိမှကလားလို့မေးတဲ့အခါကျတော့ရှင်ဒါနလုပ်လိုက်ဘူးကြီးတက်တက်သာလုပ်နေမယ်ဥပဒနာလည်းမပါတော့ပါဘူးဆိုတော့ရှင်ရှင်ဒုက္ခလေးနဲ့ဒုက္ခကြီးလဲလိုက်တဲ့အတူတူပဲလို့မှတ်လိုက်ရှင်ဒုက္ခလေးနဲ့ဒုက္ခကြီးနဲ့ဒါကဖရတဲ့မြတ်ဖုံမွန်လုပ်ကြဒုက္ခမှမြန်မာနဲ့လုပ်တဲ့လူဟာဘယ်လိုအောင်မကြမ်းဒုက္ခကြီးနဲ့ဒုက္ခကြီးအဲဒုက္ခတွေနဲ့ဒုက္ခကြီးလဲတာပဲဒုက္ခကိုညာလို့တဲ့ပုဂ္ဂိုလ်မှသာသိရင်ဒုက္ခကြေးရာကိုရောက်နိုင်တယ်ဆိုတော့ဘောင်းများတို့မှတ်တယ်ဒါရင်ဒီရဲ့ပြိမှုကရှင်းထားပြီးလုံးမှုကနောက်ထမ်းမှမှန်ရောက်မယ်ဆိုတော့မှတ်တယ်နော်ပြီးမှုပါပါရှင်းပါပါလောက်မှုပါနောက်ထားရမယ်ဆိုတော့သိမှသာသင်အချိုးကျမြတ်လို့ရှိရင်အချိုးကျပြမြန်လေးရမမြင်တော့ဘူးဘာကြောင့်ဒီလိုလုပ်နေကြတာဘုန်းကြီးကြီးမောင်မြတ်အလုံးနဲ့ချောကြီးပဲလို့စွတ်ချက်တန်လိုက်ရတယ်နော်အဓိကကဖြစ်နောက်ကျဟင်အလုံးကပြေးကြနေတော့ဘုအလုံးနဲ့ဆိုဖြစ်မှာကိုလေအမှန်တရားရတယ်ဆိုတာပေါ်လာမလားဟုတ်ပါဘူးအဲ့တော့ဘာရောနဲ့မဲတဲ့အခါကျပရိစ္ဆေသမုပ္ပါဒ်ဖြတ်မှုကိုရှင်းထားရမယ်ဈာန်လိုက်ရင်ဘာဖြစ်လို့ဖြတ်တော့မဲလို့ရှိတယ်ပရိစ္ဆေသမုပ္ပါဒ်ဆိုတာဒုက္ခတွေပဲအဲ့ဒီဒုက္ခတွေကိုသိလို့ဖြတ်တာပဲဒါပဲစမ်းမိဒုက္ခတွေသိလို့ပါဆက်တာပဲဆိုတော့ချုံးကြဘူး။အဲဒါကြောင့်ပရိစ္ဆေဘုရားမသိသေးနဲ့သစ္စာလည်းမသိ။သစ္စာမသိသေးနဲ့ဇနတိလာတွေကြောက်လို့နေမယ်ရှင်။ဒုက္ခလေးနဲ့ဒုက္ခကြီးလဲတာနဲ့အတူတူဖြစ်။သဘောပါကြ။ဒုက္ခလေးနဲ့ဒုက္ခကြီးလဲတယ်။ဒုက္ခကြီးလဲတာနဲ့အတူတူဖြစ်နေလို့ရှိရင်ရှင်။မလဲကောင်းဘူးဆိုတော့ဆရာဘုန်းကြီးကကန့်ကွက်လိုက်တယ်နော်ဘာလဲလဲဒုက္ခရင်းနဲ့ဒုက္ခကြီးလဲတာမြားဓမ္မရဲ့ကြိုက်ကြပါရဲ့လားလို့မဲလို့ရှင်းတယ်တဲ့ဒုက္ခဆိုတာကြောင်းနိုင်ရှားနိုင်လေကောင်းနေနော်ကြောင်းနိုင်ရှားနိုင်လေကောင်းနေတယ်ကိုလဲယူပါတယ်ဆိုတော့ဒီလိုတော့မိုက်တာတော့ရှားတွေ့တယ်ရှင်းမတွေ့တော့ဘူးဆိုတော့မိုက်ချက်ပြန်တန်တယ်လို့ဆိုရင်တော့ဘာ။အဲဒါကြောင့်ဘယ်တော့မှဒီမှာမိုက်ချက်ပြန်တန်တာကိုလည်းဘာဖြစ်လို့မိုက်ချက်ပြန်တာအကုန်လုံးမေးတော့ပြိဿသမုပ္ပါဒ်မဖြတ်တယ်။ဘာဖြစ်လို့မဖြတ်တာလဲဆိုသစ္စာမသိလို့။ညံသစ္စာမသိလို့ပြိဿသမုပ္ပါဒ်လည်းမဖြတ်တယ်။မဖြတ်တဲ့တော့ကိုပြိဿသမုပ္ပါဒ်ဖြတ်ဟုတ်တယ်ဆက်တဲ့အခါကျတော့ဘုရားကဒုက္ခခန္ဓာသတ္တမူရောဟောဒီဒုက္ခဖြစ်ကြောင်းဒီပါကွာသူတို့လုံနေတာဒီလိဗ္ဗံမရဘူးလေရအဲဒီသေချာစဉ်းစားတော့မှဩပရိစ္ဆေမောဘပြတ်ပြအောင်လုပ်ခြင်းတဲ့ပုဂ္ဂိုလ်ဒီဒုက္ခကြောက်တဲ့ပုဂ္ဂိုလ်ပဲဝါနိဗ္ဗံလုပ်ခြင်းတဲ့ပုဂ္ဂိုလ်ပဲရှင်မလွဲပါဘူးရှင်းပါအံပြောကြပါစို့တပည့်တွေတို့
ဘယ်နည်းနဲ့ဒီဒုက္ခကြီးကိုဆက်လက်ဆက်ရပါမလဲဒုက္ခဖြန့်နည်းနေပြီကိုပဲပြောပါတော့ဒုက္ခပြတ်မှလည်းနိဗ္ဗာန်အရတ်ကိုရောက်မှာဖြစ်နေတော့မောင်မြတ်ကြီးဒုက္ခနိရောဓဟောတိဖြစ်အောင်တော့ရတယ်ဖြန့်ဒုက္ခနိရောဓဟောတိဒုက္ခနိရောဓဒုက္ခဖြစ်ခြင်းဤဟောတိဖြစ်သမသာနဲ့ခမောတော့မှန်တရားရမယ်သဘောပါအဲ့ဒါဒုက္ခမရောတော့မလုပ်တဲ့ပုဂ္ဂိုလ်ဖြင့်ဒုက္ခတမှုရောဟောတိဒုက္ခဖြစ်ကြောင်းသာဖြစ်၏မဆိုနိုင်ဘူး။အဲ့ဒါဒုက္ခတမှုရောနဲ့ဒုက္ခနိရောဓကိုမလုပ်တဲ့ပုဂ္ဂိုလ်များမှာဒုက္ခတမှုရောဟောတိမှလိုက်စမ်းဒုက္ခဖြစ်ကြောင်းလုပ်တာရှင်းမလားလုပ်တဲ့ပုဂ္ဂိုလ်မှာဒုက္ခနိရောဓဟောတိဒုက္ခချောအောင်လုပ်တာပဲရှင်တဲ့လေဘုရား။ဒါပြန်ဒုက္ခနိရောဓဟောတိဖြစ်အောင်လုပ်ခြင်းတဲ့ပုဂ္ဂိုလ်ကြီးနိဗ္ဗာန်လိုခြင်းတဲ့ပုဂ္ဂိုလ်အစ်စ်ဒုက္ခဓမ္မရောဟောတိလုပ်တဲ့ပုဂ္ဂိုလ်ကြီးနိဗ္ဗာန်နဲ့ဝေးတဲ့ပုဂ္ဂိုလ်နိဗ္ဗာန်ချိန်ကန်းနေတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်ဘုရားတော်ကပြောပါဘုရား။ဒီစကားအမနာရေးကြည့်ပါတယ်ဆိုတာမောင်မြတ်ပေါ်လာတော့ဒါကြရမှာကိုပေါ်ရင်ဒေဝိစာစာစဉ်းစားပါဒုက္ခသမှုရောဟောတိဒုက္ခဖြစ်ကြောင်းကိုလုံးနေကြမယ်ဆိုလို့ချင်းချင်းဒီကရမတွေမှာတဲ့ဉာဏ်တန်ပြင်းကိုင်းနဲ့ဘာကောင်းဘာရကနေစီပေါ်လုံးနေကြတာကောင်းဒုက္ခသမှုရောဟောတိဒုက္ခဖြစ်ကြောင်းကိုလည်းလုံးနေကြမယ်ဆိုလို့ချင်းချင်းလုံးလုံးတန်းတန်းသွားနေတယ်ဆိုမောင်မြတ်စွတ်ချက်တင်အောင်ဘယ်လိုတင်ရလုံးလုံးတန်းတန်းသွားနေတာကွာကျောင်းမှလည်းမသိဘူးကျင်းမှလည်းမသိဘူးကွာခလုတ်ကျင်းမှလည်းမသိဘူးကွာဆိုတော့ဆိုပြောမှလားမပြောဘူးပြောမယ်တဲ့ရုပ်ဆက်ချက်ချက်စမ်းသပါနော်ဘယ်တော့ဒီလိုလုပ်ကြပါတော့ဩပရိစ္ဆေဘုရားမဖြတ်တတ်တဲ့ပုဂ္ဂိုလ်ဘာဖြစ်လို့မဖြတ်တတ်ပါလိမ့်မလို့မေးတော့ဒုက္ခသစ္စာမသိလို့မဖြတ်တတ်တာနော်ဒုက္ခသစ္စာမသိတဲ့ပုဂ္ဂိုလ်ပြိစ္ဆာမှုပါဆက်ကြောင်းတာလုပ်နော်ရှင်းအဲဒီတရားဩရှင်းပိုင်းမှာမာစကားပြောနေတဲ့ဥစ္စာဝုံတော်ကိုအလွန်ရေးကြည့်ပါရှင်းပါဘောလာဦးဘောင်းတော့ဖြင့်ခမားတို့မျက်လုံးဖတ်ပါအမှန်တော့ဒီကရမမျိုးလုံးဖောင်းနေမှာကိုဘုန်းကြီးတို့ကအသိဉာဏ်ရှိတဲ့ပုဂ္ဂိုလ်အမှန်တော့သင်္ခါရမျိုးလုံးပါဖတ်မှာပဲဆရာဘုရားမွေးတော်ပြောပြောမျိုးလုံးပါခဏတော့ဖတ်မှာတော့သိကြောက်တယ်သူကြည့်တယ်မျိုးလုံးဖတ်မှာမျိုးလုံးဖတ်မှာကိုသိကြောက်တယ်ဒါမျိုးလုံးမျိုးလုံးဖတ်မှာကြောက်တော့ဘုန်းကမေးတဲ့ဆက်တယ်ဉာဏ်နဲ့ဆိုလို့ရှိရင်လုံးချင်းနေရတဲ့နောက်ပါလိုက်ခင်နဲ့စစ်ကြည့်လိုက်ခင်နာကငါမနေဘူးလားသနာတော်ဥပဒံကဥပဒံကရင်ပို့တဲ့ချီကနဲ့ကလေးတွေတိုင်ရတွေ့ကြမြင်နေဆိုလို့ရှိရင်အဲမနောမြင်တယ်ဆိုလို့ရှိရင်မြင်တယ်ဆိုရင်ခင်လာခင်စောလာစောလာရင်ပို့ချီတဲ့ကာယကံကာယကံကိုမလုပ်ကြဘူးကာယကံကမ္မဘဝမဟုတ်ဘူးလားကမ္မဘဝပြည့်စရာဓာတိယဘာသစ္စာဓာတိယဒုက္ခသစ္စာဖြစ်နေတာခင်ဗျားတို့မျိုးလုံးဖွင့်တာဒုက္ခရောက်ဖို့ပဲတဲ့နော်မျိုးလုံးဖွင့်ဘယ်ရမှာလဲမျိုးလုံးဖွင့်လိုက်တာဘာဖြစ်သွားလဲဒါကြောင့်ဆရာဘုန်းကြီးကပြောနေတယ်မျိုးလုံးဖွင့်မှဆိုရင်ဒါဘုန်းတော်ကမျိုးလုံးဖွင့်မှညာဆိုရင်လိုက်တာဟာကိုယ်မျက်လုံးမပြားဖွင့်မှာပေါ့ဗျာ။ဦးနင်တို့ဖွင့်လာတာကိစ္စမရှိဘူး။ဘုမဒုက္ခရောက်တော့မယ်။သိကြနေပြီ။မဆိုးဘူးလည်းဆို။မျက်လုံးဖွင့်ကြတဲ့ဘက်တော်ကြီးတို့နားမပေါက်။မပေါက်ဘူး။
်ဗောင်းညာသူပြောတဲ့ဒီပဲရင်းမိတယ်နှလုံးဝင်တဲ့ခါရောက်တော့မသူနှလုံးဖွင့်ရင်နှလုံးကလေးစူတောင်းတော့မြမသားချင်းပြောတာစူတောင်းတာကောသာသမီများပြောတာစူတောင်းတော့ကောကြားလိုက်လို့ချင်းအသံကကြားနာတဲ့အသံဖြစ်လို့ချင်းကြားမှာပဲဆိုရင်နားထောင်လိုက်မှာပဲဆိုရင်ဘာနဲ့လဲတော့ဆိုလို့ချင်းကြားတယ်ဆိုရင်ချင်းစဉ်းချမ်းတာကိုဒေါသလိုက်ဒေါသလိုက်တာလို့ချင်းဒေါသကနောက်ပါနေပါနောက်ပရိဒေဝကမလိုက်ဘူးဒုက္ခသောမနာသာကဒီကအဝိဇ္ဇာတွေကတွဲရပါမှာပါအဲဝိဇ္ဇာပစ္စယသင်္ခါရသင်္ခါရပစ္စယဝိညာဏဆိုတဲ့ဝိညာဉ်ဆိုတဲ့ပရိဒေဝဝိညာဉ်ဒုက္ခသစ္စာပဲလဲအဲကြောင့်ခင်ဗျားတို့မနမောနလို့နာထောင်မိမှာဆွေးညံနေဟုတ်တယ်ဟုတ်တယ်ဒီဒီချာချာပြောတော့ဇရမယံကိုပြောတော့နားရင်ထောင်လိုက်ပါဘာလို့ဆွေးညံကောင်းဆောင်ဒီသဘောကြက်ကြက်ရောင်းဒီတိုင်းမလားဘူးမှန်ပါဘူးမှန်ပြီးလေးရတော့တော့သမီးလေးရတော့တော့ဘုရားမင်းကြားလိုက်တယ်ဆိုလို့ရှိရင်ထိတ်နေတော့မလားတော့မလားဘူးဘာဖြစ်ပါလဲလို့ဆက်ဆွေးနေတဲ့ဆရာကြီးကမလား။အဲဒီနောက်ကြရပြန်သောပူပန္တာရီဒါကြောင့်လဲကိုမရှိဒီလိုကြီးဖြစ်တော့ပဲနည်းနည်းမျိုးလုံးကွယ်သွားရင်ဒီလိုဖြစ်တာပဲ။ဟာဆက်ကြည့်တယ်နေရတယ်။ရှင်းဘူးလား။ဆက်ကြည့်တော့ဒါတွေကအဓိကကြီး။ဝိကံမပစ္စယပါတော့။ကမ္မဘဝဖြစ်နေပြီဝိကံကကမ္မဘဝပစ္စယအဲ့အတန်းလေးကြားလိုက်တာသတိဒုက္ခပဲလက်အတန်းလေးကြားလိုက်တယ်။ဒါကလည်းငါတို့နားလေးထောင်လိုက်ရင်လည်းအပေရောက်ကုန်။ဟမ်ဇေလုံးလို့ခေါ်လိုက်ရင်အပေရောက်သွားပြီဆိုတော့ခွန်ကြီးကစကားကြည့်တာကျမတို့အပေရောက်ချက်ကမြန်လာလားဆိုတာလည်းကြက်ခေါ်။ဘုရားကြွလာတယ်။ဘုမရောက်ဘူးကတော့ပေရောက်မှာ။ကဲခင်ဗျားတို့မျိုးလုံးပေါ်မှာဆွေးနေခင်ဗျားတို့နားထောင်မိပါများဆွေးနေတယ်လို့ဘုန်းကြီးတို့ပြောလို့ရှိရင်ယုံလားဆောင်းမကြီးယုံမလားယုံပါဘူးဟောတဲ့နားလေးတစ်ခုမျိုးရှင်မင်းချက်နေမှာဆွေးနေတာဒါကနားလေးတစ်ခုရှင်မင်းချက်နေတယ်ဆက်လက်ပြန်မယ်တရားလေးတော့သဘောကျတယ်ကလည်းကျန်လားပြောမလားဘူးဘယ်ကြဲရဲဆိုတော့ဓမ္မလုံးနေပြီဓမ္မပြည့်စရာဥပါရဏပြည့်စရာကမ္မဘဝကမ္မဘဝပြည့်စရာသာသနာခမည်းတော်မှာနာမနာမလာဘူးလားတဲ့ဆက်ဟာဒါနဲ့ခမည်းတော်ယူမိချက်မိတာမရတော့ဘူးယူတာပဲမရတော့ဘူးယူရချင်ကြတယ်သစ္စာမြင့်မြတ်ပါမတ်သစ္စာကိုသေချာပြောလာတော့မှအော်တို့ဟာသမညာယူဆိုးတယ်လို့မဟုတ်ပါလားဉာဏ်လုံးကနေပြီးဒီကအပေရောက်မှရက်တော့နားရနေတော့နှာခေါင်းကနေဟောရာမတွေကသူတို့စေတန်းဟာဒီအကုသူတို့စုတံပေးကံလူကိုသုံးလို့ဘာပူစရာရှိသလဲငါတို့ကဖန်တာလောက်တော့မအပယ်ရောက်တာအဲ့ဒါတော့မကယ်နိုင်သေးပါဘူးနေလုံးကဒီနေ့ဘယ်နှခံရောက်ဖွင့်မိじゃんနေတဲ့နေ့တော့သန်းရှင်အပယ်ရောက်ကြုံကြုံကြဆုံးနေငန်းခန္ဓာကြီးကဒီဘာလို့ပေါ်လာလဲသဘောငါတို့နားတော်လောက်များမှ3000လောက်ထူတာဟုတ်ပါဟုတ်ကဲ့ဒါတော့ခရိယာနေပြီးကြလာတယ်ဒါလည်းသက်သက်မှတည်နေတော့ဆံစံနံပါတ်ကျတော့ကလာမေးမနစ်ကြံအဲ့တော့ဒီမှာပြောခံကြတဲ့ခင်ဗျားတို့ရောင်မင်းနဲ့ဘုန်းဆောင်ဝေကြီးကတဲ့ရဲ့ကြီးမှရောင်မင်းနဲ့ကိုဖြစ်နေရဘူးဆိုတော့ငရုံဘောက်ကမနေဘူးသူကသန်းနဲ့ဆိုတော့ချိန်မနစ်ဆက်စီတော့မျှရရလားမျှရတာပါဘူးတဲ့လကားလုံးနေတာပါတဲ့ငါတို့ကမှလူယူမဲ့လူသားစီသားပဲလို့ခင်ဗျားတို့အာဟုကြီးမကိုလိုက်ပါနဲ့ဆိုတဲ့ဥစ္စာကိုဉာဏ်တော့ဖွင့်တယ်ချင်းကြည့်ပြန်တော့မမြတ်ပြောတာပါဇရက်ဘူးလားဇရက်ပါနားတော့ဖွင့်တာနဲ့တော့ဇရက်နှာခေါင်းတော့ဖွင့်လိုက်တယ်ဇရက်ပါသေရာရသမန်းစားကြတယ်တလုတ်ပြီးတလုတ်စားလိုက်
ะต้องนอกจากวิชาอุ้มที่นั่นเรียนจะวิริยมวิริยบาสเรียบวิจิกานิวาริโกมาลาววิจิกามาบีเสียบาสุยังสาดิมาลาเร็วทำไมเราเราสามีเราไม่รู้ดารามยานยาสามนะอะไรกันอะไรกันมาเลยบริจาคมุกกะเบ้ยเสร็จไม่ใช่ปุ๊บถ้าเรื่องเท่าเจ๊เด็กขาดจะลุยจีมีนี่ใช่ไหมบริวารมามาตาบริวารมามาคู่เวเนี่ยบริวารมาเลี้ยงมุกเอาเพื่อนเนี่ยว่าเรื่องนั้นถ้าเกิดที่เราหน้าตัวเราไม่ดีที่เราเปลี่ยนเลยยากจังภาวนาเปลี่ยนเลยยากยังไม่จ้าภาพเปลี่ยนเลยยากที่นั่นทำงานเราไม่ได้บุกรุ่นนั้นกูจะสาระพุ่งยาคู่สาระลงมาสูบเองเขาบอกเลยที่เราล้างมาเยอะมากบ้านล้างเจนบ้านล้างเจนนี่เจ้าโอ้เรื่องการมุ่งไปการสาธิตจังตุเจดีย์ที่มันอยู่มองยากแก่ขาเจดีย์ที่เราเรียกว่าเจ้าบ้านเจดีย์ที่เราเห็นเรื่องทำไมเราดูเชื่อสุดาก็พิสังสีพุ่งอยู่ยักษ์ขันสายทำไมเราเอาไปแล้วมาช่วยอาวุธสุดาไม่ใช่ไหมผู้ที่ทำงานตลอดเดือนคนที่เราเรียนการมองพลับตามไม่ถึงทุกสิ่งการีเอร่าจะทำอะไรสิ่งที่เกิดขึ้นยุคสุริยะขึ้นตั้งกองทำอะไรก็เป็นหัวใจเราเจนี่ละเว้ยนี่เราพูดไปไม่รู้ไม่คิดว่ามองยังไปแค่กูนี่เราพูดไปเลยจ้ะเราไม่ยินดีคนที่จะเป็นนี่เจ้าเสียไปนะตอนเด็กก็ไม่เป็นเจ้าวาวุไม่เป็นเจ้าวาวุสุดเลยแต่ที่กรรมยังพูดกรรมยังตลาดมือกรรมบวชกรรมเข้าละกรรมบวชที่เสียกรรมยับปลามยับยับยับเนี่ยกรรมเรียกอะไรกูบอกว่ายากกูบอกมายากนะที่พอจะสบายก็งงอยู่นะยากนะอะไรพอจะนั่นได้ที่การมาที่กันยากยากนะจับเขยจับเขยจะสุดตัวละพี่เข้าไปเลยตัวละจังตัวกับรีดีวานทุกข์ทรมานทำอะไรกันได้ยังไงจะไปมาปะเออไปจะพิชยาเป็นอะไรพิชยาวันนี้นะเสียงหัวกูตัวเปรี้ยววันนี้กูตัวเจ้าแต่แกรู้ยามายามาสู้อีกเจ้าพูดพอเสร็จแล้วที่วันนั้นจีลามาสู้อีกนะล่ะไปยามายามสู้อีกนะล่ะแม่เรียามายามาที่สู้อีกแต่มาวันนี้ตุลย์เรามาเรื่องนั้นมีอะไรแต่ยามายามาจะไม่ใช่ฟื้นหรอกเอาบ่าวเลยยาอะไรยังได้กูได้เช่นที่ลูกเอาไปดูได้เนี่ยจูจันที่ลูกเป็นยังไงเจ้าสาวนั่นแหละแต่ยังไงยามายามาพูดยิ่งเป็นเนี่ยสิละก็เป็นเลยเป็นเรื่องมั้ยล่ะยามายามาเป็นมาเรื่องสิละเป็นเรื่องเนี่ยสิละบอกละเฮ้ยนั่นแหละก็มาเรื่องนั่นแหละยามายามาพูดเรื่องเราเป็นยังไงเออยาเลยใครจะรู้ชื่อยาหรือไม่อะก็ยาละก้องนี่ยังฟังก้องไหนสิตุ๊กช่องยาละก้องเนี่ยมาแล้วมาพิเศษสุดเลยนะไอ้ที่ก้องยาอะไรจะหาอะไรเป็นนาฬิกาอุบาราอุบาราณาฬิกากรรมบวกมาแล้วแต่แค่เรียมายามาเป็นอะไรเจ้าเสียได้ก่อนยามายามาเราเป็นเสด็จมาเรื่อยเนี่ยยามาเรื่อยเนี่ยเรื่อยละเจ้ามาเรื่อยๆนี่แหละเนี่ยเรียร์เรียร์นารีเจ้าก็มาเรื่อยๆนี่ถ้ามาวันนี้เนี่ยอุบัติการอุบัติกิริยาฟังดูชอบีกันละแต่เรามาเรื่องนี้จะพูดไปได้เนี่ยนะเจ้ามาเรื่อยๆยันเดรสส์หรอมองยังเออยิ่งนี่ตอนเราวันนี้นะเจ้าก็มาเรื่อยๆถ้าเรื่องเรื่อยๆนี่แหละไม่ทุลุ่ยเจ้าก็เจ้าเกิดทุกข์เอาเองนะพ่อเ
ုသောဝေနနောက်ကနေကြောက်တာသဘောကျတယ်တဏှာကတဏှာပြည့်စရာဥပါရဏပြည့်စရာကာမဘောပြည့်စရာသာတိတော်တဏှာနေကျူးတဲ့ဇာတိဆိုတော့သိတဲ့ဇာတိအပေဇာတိပဲလာတော့မှဇာလာပြည့်စီတယ်ဒါကြောင့်ကတော့အနာပြောက်ကြပြီအပေရောက်သွားတယ်ဆိုရင်ဆိုအဲ့ဒါဘုရင်ပြောတာကတကားဟာတက်လို့ပြောနေတာလားခင်ဗျားတို့စစ်စင်အကြိုက်ပြောနေတာလားကျက်ခပ်ပေါ့ဒါပြန်အာရမဂါရမတွေအနာပြောက်မှဆိုရင်အနာရှိပါလဲဆိုရင်လည်းခင်ဗျားအနာပြောက်မှအနာရှိကြတာမကုတ်တဲ့အနာပြောက်ပြန်လို့ရှိရင်လည်းကိုယ်တဲ့အနာကိုမသိမ့်တဲ့မဆဲတဲ့ဖြစ်နေဆိုတော့ဘုန်းကောင်ကြီးအကုန်ခင်ဗျားရောကမတင်မပြလို့ရှင်းရှင်းအပေကြီးသွားနေမတော့ဘူးလားတဘောပါကဲကဲသွားပါဦးတဲ့ခင်ဗျားတို့မှာကိုယ်ပေါ်မှာဖြင့်ဝေဒနာတွေပေါ်တိုင်းပေါ်တိုင်းတကောဝေဒနာပေါ်တဲ့ခင်ဗျားတို့ဆိုဆွေးညာတာပဲဟုတ်မလားအဲဒုက္ခဝေဒနာပေါ်လဲဆွေးညာဥပ္ပခဝေဒနာပေါ်လဲဥပ္ပခဝေဒနာပေါ်ရတယ်လေခင်ဗျာအဲဒါလုံးကဥပ္ပခါပေါ်လို့နားတဲ့ဥပ္ပခါပေါ်လို့နှာခေါင်းနဲ့ဥပ္ပခါပေါ်လို့ဥပ္ပခါစိတ်တွေပေါ်ဗျာ။နေရာကဥပ္ပခါပေါ်လို့စိတ်ညာနေ။ပေါ်မှမှမသိလိုက်ဘူး။ဥပ္ပခါတော့မပေါ်ဘူး။ပေါ်တာမသိလိုက်ကြ။ငောင်ညာလာ။မသိကြတာပါတော့ဝိစ္စ။အဲ့မှာဝိစ္စဖြစ်ဖြစ်သင်္ခါရဖြစ်ဖြစ်ဝိညာဏဆိုတော့ဩခင်ဗျားတို့ကိုယ်မြေလုံးကိုဖန်လာတော့ဖတ်မှလည်းစိတ်ရင်လည်းဖတ်တော့မသိမှလည်းစိတ်ရင်ဆိုတော့ငါတို့လူပြည်အလဲလာကြတာပဲဒီတရားမျိုးတော့မနာရလို့ဒီဥပဒနာကိုသာရဘုန်းကြီးနောက်ဆက်ပြောပါလိမ့်ပိန်းကြီးချင်းကြီးပေါ့လေနော်အခုချိန်တော့ဖြင့်ငါတို့မှားမှုပြန်နိုင်တယ်သိသာအောင်ပြောနေတယ်မှားမှုကဘာလို့ပြန်တယ်နောက်ကရေရမရနေနေမှာလားကြီးကြီးမှားတာကြီးကြီးမှားတယ်ဆိုတာပေါ့လားဘာလဲတဲ့ကြီးကြီးမှားတယ်ဆိုလို့ရှိရင်ဖြင့်ကျွန်တော်မျိုးလုံးဖတ်မှာဆရာဘုန်းကြီးဆိုရင်လေနားရီထောင်မှာလဲဆိုရင်လည်း၎င်းလေးကရှင်မင်းဆိုင်မှာလဲဆိုရင်လည်းနေရာလေးကစားမိတောင်းမှာလဲဆိုရင်လည်းဘူပေါ်မှာအနာရမှာလဲဆိုရင်လည်းအနာပြောက်မှာလဲဆိုရင်လည်းဆိုတာအော်ဒါဆရာဘုန်းကြီးကနေရာတိုင်းဆိုရင်နေတာဘာကြောင့်ပါလိမ့်မလို့ဆိုတော့ယနေ့တော့ပေါ်တော့ပေါ်ပြီလေပေါ်ပါဒါတိကြောင့်ပေါ်နေလို့ဒါတိဒုက္ခကြောင့်ပေါ်ပါရင်းကြဘယ်ကြောင့်ပေါ်ဒါတိဒုက္ခတောင်းနေဝန်ထဲကမြတ်တခါတည်းဆိုတော့ဘုဘောလက်တင်ပြီးကြတာကျိုးလုံးနဲ့များထုတ်ဟမ်ဘုဘောလက်တင်ပြီးခြေရင်းကတွေးလိုက်မတော့ဘူးလားဒီကောင်လေးထွက်လိုက်တဲ့အခါကျတော့အင်းဒါလေးကတော့ငါကနည်းကျမသမီးလေးကကိုယ်စရက်ဖြစ်လာသိတ်ကောင်းပါပဲ။ဒီလိုမရနိုင်ပြီကြတယ်တနာလာပဲ။တနာပြည့်စရာ။ဘုရားကနာပြည့်စရာ။ဓမ္မဘောပြည့်စရာ။ဒီရောက်မှဒီရောက်တာ။ဒီရောက်မှရတယ်ဒီဘောမှကမ်းကြီးရတာ။နောက်ဘဝဇာတိရမှာပဲ။ရှင်းဘာခင်ဗျားတို့စိတ်တွေကကျွေးလုံးထုံပါကုန်လေ။ရပုန်ကြီးစိတ်နဲ့ဆိုရစံမောင်များရိမ့်ပြီ။အားကြောင့်စိတ်ဓာတိရောက်တော့ဓာတိကဘောင်တော်ကိုပါသစ္စာ။ဒါကြောင့်ခင်ဗျားတို့ကျွေးလုံးကအဲ့ဒီကြောင်မတော်ဘူးလို့ပြော။ရှင်းအဲ့ဒါပြန်ဒါကစိတ်နဲ့ဖြစ်တဲ့ကျွေးပြန်တော့လေ။သိချင်မှချမ်းသာဘူးဆိုတော့ဒေါသကလာတယ်ဒေါသတော့သဗ္ဗိဒီဝဝိဇ္ဇာကတော့နေသေးတယ်ဝိဇ္ဇာဖြစ်တဲ့သင်္ခါရသင်္ခါရဖြစ်တဲ့ဝိညာဏဆိုတော့ပြိတ္တိဝိညာဉ်လေးကမလာဘူးလားဒါဖြင့်ရေရမလေးခင်ဗျားတို့ကလည်းအတွေ့အကြုံမရှိဘူးဆိုလို့ရှိရင်ဖြင့်အိယဝနဲ့ခန္ဓာဘုဘောလက်တင်အတွေ့အကြုံမရှိဘူးဆိုလို့ရှိရင်ဖြင့်ကိုယ်လူကြီးမို့တို့ရတော့တွေးရကလေးတွေကလည်းအိဒိတာလွန်လို့တွေ့တဲ့ပုဂ္ဂိုလ်ကမတွေ့တဲ့ပုဂ္ဂိုလ်များတော့မှပြစ်တင်ကြံတလို့လို့မောင်းရသာသီးတယ်။စင်စိတ်ကတွေ့တော့ဘယ်ရောက်လို့သွား
သတိဒုက္ခသစ္စာကြီးရောက်လို့မရောက်ဘူးလားအဲ့ဒါကဝန်ဆံဝဲရလို့အသေးရကြီးတဲ့ပုဂ္ဂိုလ်မှာနှိမ့်ဆက်တာလာတယ်နာပါ့။ဒါကြီးလေလေတွေ့လုံးကညာလေညာလေလေအပေကြက်ကြက်ကနာလေလေညလုံးမနေဘူးလား။ညာပါ့။သူဒါရီစမ်းလာတော့မှဒါကြောင့်ဘုရားသခင်ကိုရမေကြီးကတွေးမိလိသင်တဲ့နေရာလေးတခုညာညာလို့ပေါ့နော်။ဘာတဲ့တွေးတင်ကြလို့ရှင်ဖြင့်သမောဥဒ္ဒေဗျာပါရဝိတ္တဝိညာဝိတ္တသစ္စာတန်ရောပြောပါလေ။မတွေးပါနဲ့ကွာ။ဣတိယတိသစ္စာသစ္စာဣတိယသမုဒိယသစ္စာဣတိယနိရောဓသစ္စာဣတိယမဂ္ဂသစ္စာကလည်းဆိုရဲဒီလိုခုတွေးနေမှာတွေးရင်သစ္စာတွေးပါဘယ်သမီးစီပါရေကိုတွေးရင်ပေါ်ရမှာအပင်ရောက်ရောက်သွားတယ်ဆိုတော့ပေါ်လာပြန်တွေးကြံပါတွေးရမှာသစ္စာတွေးရမှာဟမ်အာခန္ဓာကိုယ်ရဲ့အခုပြည့်နေတာလေးပါပါလေးခုပြည့်နေတာလေးပါပါလေးဒါလေးတွေ့ရဒါလေးတွေ့တော့မောင်ရပါလေတွေ့သစ္စာတွေ့တော့သစ္စာတွေ့လိုက်တယ်ဒါနဲ့အဒိဋ္ဌာရကတစ္ဆသစ္စာဒိညာကမဂ္ဂသစ္စာသွားပြည့်နေတော့ဟောဒီတွေ့တော့ငါတော့ဘုရားကြီးတို့သိကောင်းမှာမဟုတ်ပါလားပရိသတ်ဘုရားဖြတ်တယ်မဲ့ဘယ်နဲ့နေလဲဘောလာဝင်တာဒါပါတော့သူတွေ့ရင်လည်းဘုရားကမတွေ့ရဘူးတွေ့ရင်သာတွေ့ဘောမလားဘာကြောင့်ကောင်းတဲ့တွေ့တဲ့မှာကိုဆရာဘုန်းကြီးကမသိသေးသေးလည်းမှာများသိရင်လည်းဆရာဩဘုန်းကြီးရယ်လွန်လွန်တယ်ဆိုမလားတဲ့ခမားတို့တွေ့လုံးကဖြစ်ချက်သိုးသလားဆိုတာကြက်ခပ်ဖြစ်ချက်သိုးဖြစ်ချက်ကသိသိုးအော်မကြီးရဟမ်တကယ်တကယ်ငါတွေ့နေသေးလားတွေ့ပါအမလေးကျတဲ့ကြီးတော်လို့မနေနဲ့နော်တွေ့ကြပါတွေ့ရမယ်တွေ့ပါတွေ့ပါတွေ့ရမဟုတ်ဖြစ်တာလေပါသစ္စာဒုက္ခသစ္စာဒီခုမရှိတာလေပါသစ္စာဒုက္ခသစ္စာဒီခုဖြစ်နေတာလေဒုက္ခအခုပြတ်သွားတာလေဒုက္ခဒါမျိုးတွေပဲတွေ့နေကြဒါလေးတွေကမဂ္ဂသစ္စာပေါ်လာတာပေါ်လာပေါ်လာသမုဒိယသစ္စာသိမ်းလို့အဲ့နိရောဓသစ္စာကဒီဒီပြည့်ပြည့်တွေ့တယ်ပြည့်ပြည့်တွေ့ဆုံးသွားရင်တွေ့မှာပဲမတွေ့ဘဲနဲ့မှာလားအဲ့တွေ့ရင်သစ္စာတွေ့ပါကွာဒါရင်ချက်ပြီးတွေ့မနေပါနဲ့ဆိုတော့ဥစ္စာလဲသစ္စာတောင်မှာသိချမှတွေ့တာပလာရှိတယ်တွေ့တာသစ္စာအဲ့ခန္ဓာကြီးကြည့်ပြီးတော့မှာဒါကပါသစ္စာအဲ့အခုပေါ်လာတယ်ပါသစ္စာအခုပြတ်သွားတယ်ပါသစ္စာပါလိမ့်လို့အခုစားရတဲ့စကလေးပေါ်လာတယ်ညပါသစ္စာပါလိမ့်။အဲပြောက်သွားတာလေးကပါသစ္စာပါလိမ့်။အခုတွေ့တဲ့စကလေးကလည်းပါပါလိမ့်။သူပြောက်သွားတာလေးကပါပါလိမ့်။ဒီလိုကြည့်တွေ့နေ။ဒီလိုကြီးတွေ့နေတော့တော့။ဘာဝေတ္တပ္ပိစ္ဆံနဲ့။ဘုရားကညာဘာဝေတ္တပ္ပိစ္ဆံဘွားနေ။ဘွားကြ။ဒါပြန်။နဗ္ဗရဂဓမ္မတွေတွေ့ရကြလား။ဒါတွေ့ကြမလား။သစ္စာဆိုတာခုပေါ်လာတာလေးပါအခုပြတ်သွားတာလေးပါဆိုတာဒါတွေ့ရမလားမြင်လားအဲ့ဒါအဲ့ဒီကြိုးလုံးကတော့တွေ့ကောင်းနော်ဒါရီမေးစီပါရင်လည်းရှင်းနေအောင်များတွေ့ချက်ဖြင့်မြင်ကြကြလာတယ်ပါရလဲရှင်းကြသမီးကလည်းမပြည့်စုံသေးမိလေးကလည်းမရင်းမမြင်သေးနဲ့ဆိုပြီးတော့လာခင်ဗျားတို့ဒါရီရာတွေ့နေမှာဆိုမောင်များသွားကွာသွားသေးဘူးလားဒါဖြင့်တွေ့ကြကြပါလားဟဲ့ဘယ်နဲ့တွေ့ကြဘုရားတော်ရဲ့စိတ်ကလေးပါပါလိမ့်ဒုက္ခသစ္စာဘုရားတော်ရဲ့စိတ်ကလေးပါပါလိမ့်ဒုက္ခသစ္စာဒီလိုကြည့်တွေ့ရဘုရားရဲ့ခံကရဏကြီးကရှင်းရမရှိရာသားရဲ့တဏှာအပေရရောက်ကုန်မှာဆိုတော့တွေ့ပြီပါတင်တယ်ခဲ့ရမလားဘာတင်တက်ခဲ့တွေ့နေပါတင်တက်ခဲ့တယ်ဆိုတော့ပေါ်ကလားကိုတွေ့တွေကမှားနိုင်ချော်ကြီးပဲဆိုတော့သိကြတယ်ဘုရားပြောတဲ့တွေ့လုံးကိုလည်းယနေ့ကစပြီးတွေ့လုံးသူကျသံပါဆိုတာအဲ့ရဝင်ခမရကနဘုရားလက်တင်ဒီတွေ့လုံးကရင်လာရင်လာတာ
်မလားဘူးလားအဲဒီကအဖြစ်အလွဲဆံမတွေးတော့ဘူးဥပဒေလည်းတွေးပါတော့မယ်ဆိုတော့အများတို့စိတ်ကြောင်းဖြစ်ပါသဘောပါမကြောင်းတဲ့ကြောင်းတဲ့ကျေဆရုပ်သာတကယ်ကျေးဇူးတော်ရင်ကြီးကပေါ်လာဖဲခင်ဂိုရမေကြီးကဘယ်လိုပေါ်လာမပြေကောင်းတာလည်းပြောတွေးကောင်းတာပြောတယ်ဆိုတော့ဟောတို့သမားတဲ့ကိုယ်တော်ကြီးအစ်စ်ပဲဆိုတဲ့ဥစ္စာမာကရုဏာတော်ရင်ကြီးပဲဆိုတော့မဟာရကြီးတဲ့ကရုဏာကညာနော်မဟာကရုဏာတော်ရင်ကြီးပဲဆိုတော့ပေါ်လာဘူးအဲ့ဒီလိုမြန်တော့ကပြင်ညိုလိုက်ကေဘောကြီးပေါ်ရတဲ့ကိုယ်တော်ကြီးမြန်မာချမ်းမောပြန်ပေးပြန်ပေးတဲ့ကိုယ်တော်ကြီးနော်ဘုရားလွယ်နိုင်ဆိုကြီးကိုတကယ်ဖြောင့်မှပြပါပြီဆိုတော့အဲ့ကြောင့်ဘုရားရှိခိုးစစ်ဖြစ်လာတာဩဃတကစစ်တာမဟုတ်ဘူးဩဃတကဘုရားရှိခိုးစစ်တာမဟုတ်ဘူးသူယေရှုကိုပြန်ပြီးဒီကရာသိတဲ့အခါကျတော့မှညီညွတ်လေးသာမင်းမင်းရှိချက်လာသူယေရှုမပေါ်ရပဲနဲ့ရှိခိုးနေရတာကမင်းမင်းရှိချက်လာရတယ်အဲ့ငယ်ရတဲ့ရှိခိုးနေတာယေရှုရှင်အောင်ရတဲ့ဗေဒိဗတ်ကပိတ်ပြီနိဗ္ဗာန်ကဆိုတဲ့ချမ်းသာကြီးဖွင့်ပေးနေတာဒီသွေးလုံးတော်မှာသင်ဖို့ပဲဆိုတော့ဒါရီသိပြီးမှထပြီးဘုရားရှိခိုးလိုက်တဲ့အခါကျေးဇူးတော်ရှင်ဘုံတော်အနန္တပါလားတကယ်ကိုယင်မသားရဲ့သနာပါလားမာကရုဏာတော်ယင်ကြီးပါလားမျက်စိနဲ့ကလင်းရအောင်ဖွင့်ပေးတဲ့ရှင်သမားကြီးပါလားဒီကမှပေါ်လာမှန်ပါရဲ့နော်ဒီဩဃာကသမားကပေါ်ပါဘူးဩဃာတော်မှာရောက်ပဲဆိုဩဃာတော်တိုင်ဆုံးပြေရှိခိုးပါ၏ဆိုကြေကြေထပြေးတာကျေးဇူးတော်ရှင်မြန်လေးရတယ်။ဒါလို့ဘုရားတွေ့သလားရုပ်ဘွားတွေ့သလားလို့ကြက်ခတ်ဖို့ရှင်ပါဘူး။ရုပ်ဘွားကတွေ့ဘုရားမတွေ့နော်။ဘုရားတွေ့ဟဲ့ကျေးဇူးတွေကိုရောက်ဆိုတဲ့ဂုံတော်ကြီးတကိုးတော်ကြီးညံတော်ကြီးကိုယ့်ပေါ်မှာနှဲ့ထားတာဒီဒါကမတွေ့ဘူး။တွေ့သေးရဲ့။မတွေ့တော့အလကားဩဃာတော်ဖြစ်မယ်အာဘောင်းတော်သိကြကောင်းမောင်းနဲ့မတွေ့လို့ရှိရင်ဖြင့်ရိုးရဖျားရှိခိုးနေမပြီးနေမှာနော်ကောင်းတယ်သိကြဖျားကောင်းတယ်ကုသိုလ်မရဘူးလေရတယ်တမညာကုသိုလ်ပဲရမှာနော်အလောင်းတော်မင်းမင်းရှိရှိကုသိုလ်ကြီးကြီးကျယ်ကုသိုလ်ကြီးရနေမှာအဲ့ဒါဒီကြောင့်မသိတဲ့ဖျားအဆိုးဆုံးပဲလို့ဆိုတာမောင်းမြပေါ်ကလားဘယ်လိုပေါ်မသိတဲ့ချက်ဆိုးရပဲရှင်းမလားအဲ့ဒါကတွေ့တဲ့ကြံတတ်ကြပါလားဒါလို့ကြံကြမလားဘာကြည့်မလို့ခန္ဓာကိုယ်ရပေါ်ရင်ဘာသစ္စာပါလိမ့်မလို့တွေ့ပါရှင်းလားခန္ဓာကိုယ်နဲ့တွေ့စိတ်ပေါ်ရင်ပေါ်ရင်အန်ဒီတွေ့စိတ်ကလေးဘာသစ္စာပါလိမ့်မလို့နောက်ညာနဲ့ပြန်ပြန်တွေ့ပြန်ပြန်ကြည့်လိုက်ဘာလေးတွေ့ရမှရှင်းအဲ့ဒါကတွေ့ခြင်းလက်ပါတိစ္ဆာပါလေဟုတ်လားနားရင်ပေါ်တဲ့စိတ်ကပါတိစ္ဆာပါလေနှာခေါင်းနဲ့ပေါ်တဲ့စိတ်ကပဲတိစ္ဆာပါလေနော်ဒီလိုလည်းမရရရနေပြီပဲတိစ္ဆာပါလေဟုတ်လားကျန်တဲ့စီလုံးကြီးပဲတိစ္ဆာပါလေနော်တွေ့ရခြင်းတွေ့ရတဲ့ဘာရေးကြည့်မှာချင်းဒုက္ခဖြစ်တယ်အဲ့ဒီထဲမေ့ကြတယ်များပါသေးမပါဘူးတဲ့အပ္ပံလို့နဲ့ငါကုသိုလ်ညာနာသံဖြစ်ခြင်းဉာဏ်ပါတယ်ဟုတ်ပလားအောင်မြတ်တွေ့တတ်ပလားတွေ့တတ်ပါဘုံဆောင်ပြီတွေ့တတ်ပါအဘိုးမထဲနဲ့နော်အဘိုးမထဲနဲ့ခန္ဓာရဲ့ပေါ်လာမှုကြီးဘာသစ္စာတော့မှတွေ့တွေ့ချဘာသစ္စာမှမပေါ်ဘူးဒုက္ခသစ္စာပဲပေါ်မှာဒုက္ခဆိုသမုဒယသစ္စာလေးပေါ်လာတော့မှတကြပြတ်သွားဒုက္ခသစ္စာပြရမှာပဲသိရမလားသိပါပြီအဲ့ဒီလိုတွေ့လို့နဲ့တွေ့ပြီးဒီကရာနေကြလို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ပြတ်ဘူးလားပြတ်တယ်ဆိုပရိစ္ဆေသမုပ္ပါဒ်ပြတ်တာနိဗ္ဗာန်ပရိစ္ဆေသမုပ္ပါဒ်ပြတ်တာနိဗ္ဗာန်ပဲဆိုတော့သိကြပါလားသိကြပါလားဒီလိုတော့ဖြင့်ပရိစ္ဆေသမုပ္ပါဒ်ပြတ်တော့ဘုဒုက္ခတွေပြတ်ဒုက္ခပြတ်တာဘာခေါ်ကြလဲနိဗ္ဗာန်နိဗ္ဗာန်ပဲဆိုတော့သိကြပါလားအဲ့ဒါကြောင့်ဘုန်းကြီးတို့တရားဓမ္မတွေအကျိုးရေးကစမောင်မြသိနေရတယ်ဆိုတော့ပေါ်မလားပေါ်ပါအကျိုးလေးတောင်းပါခဏတော့ဝါနာထုံထားတာကဘာတွေထုံထားပါဤသူလေးသမီးသူလေးစောင့်တော့ဖို့တွေ့လိုက်
တယ်။ဒီနေ့ကဘယ်လိုမြင်မလဲဆိုတော့တွေးလိုက်။တွေးတဲ့ကဆွေးလိုက်။တွေးတဲ့ကပြုံးလိုက်။မလာဘူးလား။ဆွေးလိုက်ရင်တော့ပြစ်စရာပြစ်ချောင်းကဆက်ပြီ။ဟုတ်ပလား။ဒီနေ့ကလည်းပြစ်စရာမဟုတ်ဘူးဘယ်နဲ့နေလဲ။ဆက်ပါလား။ပြုံးနေတယ်ဆဲ။တွေးရင်သင်္ချမ်းနေတယ်ဆဲ။မဆက်ဘူးလား။အဲ့ဒါကြောင့်ဘုံဘုံရတဲ့ဓမ္မကြီးကလည်းတွေးနေနေတွေးတယ်ကူပြောတာတွေးခန္ဓာကိုယ်ရဲ့ပေါ်တာလေးသစ္စာဘုရားတွေးရှင်းမနော်ဘာသစ္စာပါလဲဘာသစ္စာပါလဲတွေးတယ်တွေးတယ်မဂ္ဂသစ္စာပေါ်ပြီရှင်းကြတယ်တရားဘုရားရှင်ကိုရမကြီးကနာမရဟမံဗေမေလာနာမရဟမံဗေမေဘုရားရှင်ပါတမရညတော့ကမ္မပြန်လဲဘာတွေရောရနေပါပြန်မလဲတော့ခရကညတော့ကမ္မပြန်ပေးမယ်တဲ့ဒါဖြင့်ဘယ်ရခင်ကိုရမကြီးကသင်ရပါတယ်ဆိုတော့ငါကတော့ဖွင့်နေတယ်ဖွင့်နေကြဖြင့်ဘုရားရှင်ပါပြိစ္ဆာမှုကချက်ကြောင်းမဆွနိုင်ဘူးလားဒုက္ခရောက်ကြံကြည့်ပဲဆိုရင်မှန်ပါတယ်။မှန်တယ်လို့ဆုံးမစစ်ချရမယ်။ပေါ်ကြ။ဒါရင်ယနေ့ဘုရားရှင်ကိုရမကြီးအမျိုးလုံးဖွင့်ဖို့နားထောင်ဖို့ဟုတ်လား။ဒီဘုံချက်ဖို့၊သာဘုံတော့ဖို့၊ရာဘုံညာဖို့၊ကျမ်းမုံစီဖို့ကိုအကုန်သင်ပေး။ဒီနေ့တရားကနော်။ဒါရင်ရောမရယ်။မျိုးလုံးဖွင့်အောင်လည်းသင်မယ်၊နားထောင်အောင်လည်းသင်မယ်ဆိုတဲ့ကအောင်မြတ်ငကွာရီပြင်းပြန်လို့ပဲဆိုတဲ့ဥစ္စာမားရီမျိုးပဲဆိုတဲ့ဥစ္စာကသိပ္ပယလူသေးတယ်အမတ်တက်လုံးနေကြပြန်ပေးဆိုတော့ဘာကြီးလဲလို့မားတက်တော့လုံးနေလို့ပြန်နေတယ်ဆိုတာတော့သိကြပါလားအဲဒါဖြင့်ဒီလိုလုပ်ကြပါဘယ်လိုတိုင်းဖျားခင်ကရမေဝါပင်ကျူဝါပင်ဒီကနေ့ငါကတိုင်းပြည်မှာကျူရပိုင်ရှိတဲ့တော်ရဲမှာဘုရားရှင်ကိုရမကြီးသတင်းသုံးငါကတိုင်းမှာကျူရပိုင်ရှိတဲ့နေရာမှာဘုရားရှင်ကိုရမကြီးကသတင်းသုံးသတင်းသုံးနေတော့ဘုရားသတင်းသုံးတယ်ဆိုတော့ဟောဆောင်ရဒီပညာရှိဉာဏ်ပညာရှိတွေဝိုင်းလာကြတာပေါ့ဝိုင်းပြီးဒီကရလာကြလာကြတဲ့အချက်မှာပါရတိဝိယဆိုတဲ့တက်ဘူဆရာကြီးရဲ့တတိဥတ္တရာလူလန်ဆိုတာကပါတာဒီလူသူရဲ့ပါရတိဝိယတက်ဘူဆရာကြီးရဲ့တတိဥတ္တရာလူလန်ဆိုတာကပါတာနော်ဥတ္တရာလူလန်ဆိုတာပါတာပါတာတော့ဒီကြောက်ဝဲဘယ်ရတာလဲစသည်မြေလိုက်အေးဥတ္တရာလူလန်နံတက်ပါစေပါရတုဝိယဆရာကြီးကအင်္ဂရီကိုဘယ်လိုစောင့်ရှောက်ရမလဲလို့ဘယ်လိုပွားများရမလဲလို့မင်းတို့ဟောတော့အဲ့ဒါလေးမဆရာကြီးဟောကုန်လေပြောစမ်းပါဘုရားပဲကောက်နေလေဆရာရဲ့ဉာဏ်လုံးရှိရင်ပိတ်ဆံရမယ်လို့ဓမ္မသာလည်းနောက်တော့ပြိဿမှုပါပြမယ်နော်ရရင်ကြီးမဖွင့်နဲ့ပေါ့လေ။နိုင်ကြီးညမထောင်နဲ့။၎င်းရှင်လည်းပိတ်ထား။ဒါဘောလည်းပိတ်ထား။ကိုဇာကိုဘုတ်တွေလည်းပိတ်ထား။ဟာရမန်ပါရိဝိယဆရာကြီးကမင်းသင်ထားတာပြန်ကွာ။ဒီလိုပြန်ကွာတဲ့။ဝန်းနဲ့ကကောင်းလာတဲ့ပုဂ္ဂိုလ်များနိဗ္ဗာန်ရောက်ကုန်မှာပဲ။ဒါပရိစ္ဆေသမှုကပြတ်တယ်။ဝန်ကနာပန်းလာတဲ့ပုဂ္ဂိုလ်များလည်းပြိစ္ဆာဓမ္မဘုရားပြတ်တော့ကြောင်းနိဗ္ဗာန်ရောက်မှာပဲဆိုတော့ဘုရားငရုံးရှိရင်မကြည့်နိုင်ဆိုတော့နားရှိရင်မထောင်နိုင်ဆိုတော့ဘုရားဒါလည်းပြောမရှိသဘောပါကြအဲ့ဒီလိုဖြစ်နေတော့ဒီဥဒ္ဒရာလူနေတာကပြန်ပြီးကြတော့ဘာမှမပြောတော့မဆိုရဘူးဟုတ်သားပဲသစ္စာရေမေရုံပိဋ္ဌာနာပိဋ္ဌာလို့ဆိုတော့ဆိုမှားနေပါပေါ့လားဝနဲ့ကံလာတဲ့ပုဂ္ဂိုလ်နာကံမျက်စိကံလာတဲ့ပုဂ္ဂိုလ်အကုန်အင်္ဂရေလုံပြီးတကလား
နိဗ္ဗာန်ရောက်ကုန်မှာပေါ့ဆိုတော့သူမှသူသိသွားပြီနော်သူစိတ်ကြီးဟောတာမှန်မသိသေးဘူးလားသိသွားပြီတဲ့သိသွားတဲ့အခါကျတော့မှနာရဲ့ကံကရုဏာကြီးကဗာဒိဝိယဆရာကြီးဒီဥဒ္ဒရာလူတင်ကိုကြံမှိုင်ပြီးတကလာနေတာကိုသူမြင်တယ်သူဘာမှမဖြစ်တတ်တော့ဒါမှညီသာနာအနိုင်ရှိတော့ညီသာနာခေါ်လိုက်ဆရာညီသာနာလာရင်စမ်းကွာတန်ဃာရီစုဖြစ်ဒီဗာဒိဝိယဆရာကြီးဟောတဲ့အိန္ဒြေကိုလုံကြုံမှုပြိစ္ဆာံဘုရားပြတ်မှုဆိုအတော်လွဲချော်နေပြီကွာအကန်းကြီးဟောဆိုဖြစ်အကန်းကြီးနိဗ္ဗာန်ရောက်အောင်မလို့ပြိစ္ဆာံဘုရားပြတ်ရမလို့နာဝင်းနေပြိစ္ဆာံဘုရားပြတ်လို့နိဗ္ဗာန်ရောက်အောင်မပုံဟောဆက်ကွာသိမ့်သွားနေဘူးလားဒါနဲ့ဉာဏ်နာကံဃာရိစုပြီးကြတာငါတို့အရိယာတို့ဤသိတယ်အင်္ဂရိယဘာဝနာအင်္ဂရိလုံးကြုံဘုံဘဝပြိစ္ဆာံဘုရားပြတ်ပုံငါသေးချာဟောမကွာဆိုပြီးကြတာသံဃာရိစုပြီးပြောလိုက်ဘာတော့ဓမ္မရေဉာဏ်ဆုံးမုံရတဲ့မြင်တော့ဉာဏ်ဖွင့်တာသိစမ်းပြီ။နာဉာဏ်ဖွင့်ပါဆရာကြီးကြီးလာတာကြီးကြီးဟုတ်လားအရင်ဆိုတာကြီးကြီးအလားစားကြီးကြီးကြီးကျင်လာကြီးဆရာကတော့သဘောကျလာတာပဲကြီးကြီးဉာဏ်ဆိုတာအလားစားဖြစ်ခြင်းကြီးသိကြကြီးပါတဲ့ဆိုတော့ဘောမကြည့်ရဘူးခေါ်တယ်နော်ဘာသိရဆရာကြီးတော့မကြည့်ရဘူးခေါ်တယ်ပိတ်ထားတယ်ဘာကြည့်လို့ကြည့်ပိတ်ထားလို့ကြောက်မှာတော့ပဲဗဇ္ဇပောက်ပိတ်ထားငတ်တယ်မှာပေါ့ဟုတ်လားဗဇ္ဇပောက်ပိတ်ထားစားနိုင်ရင်စားဖို့ရအကြောင်းရှိတယ်မရှိဘူးဘယ်ရောမရှိမှာပဲဆိုတော့ပေါ်လာရမ်းနေတာဘယ်ရတော့ပါလဲသိတကြီးငါတို့ဖတ်တော့ဖတ်ပါကွာရှင်းကြငါတို့ဖတ်ဖတ်လိုက်တဲ့အခါကျတော့ဘုမာဇပ္ပရိကမြန်လိုက်သူစက်စက်လို့ပဲဇပ္ပရိကမြန်လိုက်သူကျိတ်ပြီဇပ္ပရိကမြန်လိုက်မြန်တော့ဘုနာကမြန်လို့ဒါလေးစက်လို့နေတာအခုလာကြည့်တယ်ဆက်မယ်ဝမ်းပါနော်ဝမ်းတာဘူးလားအဲဒီဝမ်းတာတဲ့စိတ်ကလေးကိုခင်ဗျားတို့ကတဲ့ဒီတရားလေးကိုဟောကြားလေးကဝမ်းတာတာလေးကတခြားတရားမဟုတ်ပြည့်ပြန်လိုက်လို့ပေါ်လာတယ်ကျောက်ကပြည့်ပြန်လို့ပေါ်လာတယ်ကျောင်းနဲ့အဆင်းနဲ့ပေါ်ကြကျောက်ပြီးတူသောအာယုံအဆင်းနဲ့ဒီကမှန်ဒီသက္ကုဇာပရိသယူပိသပရိသက္ကုဉာဏ်ရည်နဲ့ဖတ်တတ်တဲ့ဆရာဆိုတဲ့ဘောနာဝေဒနာဘောနာဒါရင်ပြည့်ပြည့်လို့ပေါ်လာတဲ့တရားလေးကိုနည်းနည်းနှောင်းပေါ်လိုက်နော်ညာလိုက်တဲ့အခါဝန္တာကလေးမလာဘူးလားအဲဒီဝန္တာကလေးကခင်ဗျားတို့နည်းနည်းနှောင်းပေါ်လိုက်ပါဟုတ်လားမနှိမ့်တဲ့တရားလေးပဲသင်္ကတတရားလေးပြည့်ပြည့်လို့ပေါ်လာတဲ့တရားလေးပဲပရိစ္ဆေသမုပ္ပါဒတရားလေးပဲအကျဉ်းဏ်ဖြစ်တဲ့ကျိုးလေးပဲပေါ်လာတယ်လို့ခင်ဗျားတို့နည်းနည်းနှောင်းပေါ်လိုက်ဝန္ဒရာလေးကိုသံဃာတရားလေးကိုနာမဆောင်သွားပြိစ္ဆာရမောအကျိုးတရားလေးကိုနာမသွားရတဲ့အခါကျတော့နှလုံးသွင်းတဲ့စိတ်ဓာတ်ကသူရှိသေးရဲ့မရှိတော့သူပြိစ္ဆာရမောချက်နိုင်နေရဲ့ဒါဖြင့်သူ့ကိုနှလုံးသွင်းလိုက်တဲ့အခါကျတော့သူသံဃာတရားလေးသံဃာတရားလေးဖြစ်ပြီးပြတ်သွားပြီသဘောကျပြိစ္ဆာရမောနာတရားလေးကျိုးတရားလေးဖြစ်ပြီးပြတ်သွားပြီဒီလိုခင်ဗျားတို့ကနောက်ကနှလုံးသွင်းလိုက်လို့ရှိရင်ဒါရိကြုံဝိုက်ကြီးဆက်နေနေရတယ်။ဒါကသူပေါ်တိုင်းပေါ်တိုင်းဒါလေးကိုသင်္ကရတရားပြိစ္ဆာသမုပ္ပါဒနာတရားစာလို့ဆိုခြင်းသို့မဆိုခြင်းလို့ဖြစ်တဲ့ချက်ပြေဝန္တာတာလေးကိုဘာလို့ပြ။မသိတဲ့ရှိပြလိုက်တော့သိတဲ့နောက်ကမတ်မလိုက်ဘူး။လက်ကျန်တာကြတော့ဟိုအဲဒီဘက်ကနေပြီးကြလာကနာဥပါဒံကံနေလာသေးရဲ့။မလာတော့ဇတိဆိုတာမရဏပဲနေထုတ်ပြောက်သွားတဲ့ဆိုတော့ပေါ်ကြဒါဖြင့်ဒီနေရာလေးပေါ်လာတော့သင်္ကြန်တရားပြိဿသမုပ္ပန္နတရား
့ဩဃာရိကယုံရင်တဲ့တရားလေးကိုနည်းနည်းဖြူပြနော်အဲ့တော့သာသနာပေသံပါနေတော့ဘုရားကဟောတာသာသနာပေသံပါနေတော့ခင်ဗျားတို့ကလည်းမြင်လို့ဆိုရင်လည်းဝန်တာလုံးလေးကိုဖြစ်ဖြစ်နည်းနည်းဖြူနော်မြင်လို့ဝန်တာတာလေးကိုနည်းနည်းဖြူလိုက်ပါဆိုတော့တင်္ဂရာတရားဥဒိစ္စသမုပ္ပါဒတရားလေးသိပြီပြတ်သွားတာပဲလို့ခင်ဗျားတို့သင်ထားတယ်နဲ့ရှိလာတယ်။ဒီလိုတွေကပြောတော့နောက်ကသူတို့ဝန်တာတာဝန်တာတဲ့နောက်ကမှတ်လိုက်တာမလားဘူးလား။ဒါကတော့ဝန်တာတဲ့စိတ်ကသူရှေ့ကိုပြိဿမှုပါအားပင်းနိုင်သေးသလား။မပင်းနိုင်နော်။ဝန်တာကတော့နာသာနေပြီကြတဲ့ကနာဥပါရံကံနေလိုက်သေးရ။မလိုက်လို့ဖြစ်ရင်တောင်းနာသာဖြစ်ဖြစ်ချူ။အဲဖြစ်ဖြစ်ဆိုတော့နောက်ကမှတ်လိုက်မလား။လည်းလာရတဲ့နာဥပါဒံကံတွေပဲနဲ့ဆုတ်ဆုတ်တဲ့ဇာတိဇရာမရဏတွေမချုပ်ဘူးလားအဲဒါဝန်တော်တဲ့စိတ်ကလေးတွေလည်းဖြစ်ဖြစ်ချုပ်ပါဒါမျိုးလုံးဖုံးမပြရဖုံးတော့ဝန်တိုင်းကိုဖြစ်ဖြစ်ချုပ်နောက်လည်းဒါကဖုံးလိုက်ခြင်းနဲ့တည်းနေတယ်မရှိခြင်းနဲ့တွေ့ပြီကြောင်းလာတော့ဝိညာဉ်မလာဘူးလားအဲဒါလေးလာလို့ရှိရင်သူလည်းသင်္ကရာတရားပြိဿရမောပါဏတရားယုံရင်းတဲ့တရားတွေကိုနာမည်ဖြစ်ဖြစ်ချုပ်ပြီဒီပြည်ရဖြစ်ဖြစ်နောက်ကမမလိုက်ဘူးလားကိုရှုဘောဘူးကွာဒီလိုဆိုတော့ငရုံးကွန်ခြင်းကြောင့်ပဲပြိဿမှုကိုပြတ်ပြတ်ဘူးလားငရုံးခွန်ခြင်းကြောင့်ပြိဿမှုကပြတ်ပေးကြဘူးလားဒါပြန်ဖြစ်ဖြစ်နဲ့မနဲ့ kait နေမကြိုက်ဘူးလားတစ်ခါပြီးကြတယ်မြန်မာမြန်လည်းဘာမှမသိတာဘာမှမသိတဲ့မြန်မာမြန်လည်းဖြစ်ဖြစ်မကွန်းပြဖြစ်နေတယ်ဆိုတော့အဝိဇ္ဇိကိစ္စလည်းမလားဘူးဒါမှမဟုတ်ပါဘူးနော်ဇာတိရတဲ့ကြုတ်ပြန်ပြည့်တယ်လို့ဘာလို့ဆိုပြတော့ပါလို့ဇာတိဆိုတာကြီးကမလာဘူးအဲဒါလေးဖြစ်ဖြစ်ဇာတိကအပြည့်တယ်လို့ပဲပေါ်လို့လို့ပဲဆိုသင်လို့ရှိရင်လည်းမဆုံးဖြတ်နိုင်ဇာတိကမဟုတ်ဘူးအဲဒီမဟုတ်ရင်ဘာလို့ပြန်ဖြစ်ဖြစ်ဖြစ်ပဲသူဒီကမှပေါ်လာတဲ့ဇာတိပရိစ္ဆေသမုပ္ပါဒဇာတိယုံရင်းတဲ့ဇာတိသင်္ကရဇာတိဇာတိကသုံးချက်ပြရပေါ်တယ်အဲဒီသုံးချက်ကိုဘုရားတခုတည်းနဲ့ဂျုံလိုက်တဲ့အခါကျတော့ဘုရားကသူပေါ်လာတာဖြစ်ဖြစ်ဖြစ်လိုက်ပြီးသားရမ်းမလားသူပေါ်လာတော့ဘာလို့ပေါ့အင်းဒါကသဘောလာတယ်ဖြစ်ဖြစ်ဝမ်းသာတယ်လာတယ်ဖြစ်ဖြစ်ဟမ်ဒေါသလာတယ်ဉာဏ်လိုက်လို့လေဉာဏ်လိုက်လို့ဘာမှမသိဘူးနှစ်ဖက်ဖြစ်နေပြန်ရင်နှစ်ဖက်ဖြစ်တဲ့စိတ်ကလေးကိုဘာလို့ပေါ့ဓမ္မဝဖြစ်ဖြစ်ရှိတာပဲသဘောကျအဲ့တော့လောဘရှိတဲ့ပရိစ္ဆေမှုကအလည်းကပြတ်သောရရှိတာဆုံးမပြတ်မောဟရှိတာအစရပြတ်ပြတ်ဘူးလားဒါပြတ်တာမင်းဆင်ခင်ရတဲ့ပရိစ္ဆေမှုပေါ့ဘုံမင်းပြအောင်ဆက်နိုင်တဲ့ပုဂ္ဂိုလ်တွေဆိုလို့ရှိရင်တော့ဗျဒီလိုဆိုတော့သတိစရာမလားအပဲဒီပါသွားသေးရမသွားတဲ့ပြင်မက်တာရနေတယ်ဆိုတဲ့လေးပဲကောင်မရှိဘူးလားအဲ့ဒါမဲရလို့ရှိရင်လည်းဒီမက်ကဒီလောကီမက်ဖြစ်လို့ရှိရင်သုတိထောင်ပါလောကုတ္တရာမက်ဖြစ်လို့ရှိရင်နိဗ္ဗာန်ထောင်ပါကျုပ်ကပါလေရှင်းကြဒါပြန်နှလုံးဖန်တာပလားဟဲ့ဝန်တာလည်းလည်းပါလို့မရှိဘူးဆက်နေလို့စိတ်ချမ်းသာလာလိုက်ဆက်နေလို့ဗန်းရရှိတဲ့မောလာမရှိဘူးဆက်နေကြလိုက်လို့ရှင်းရှင်းကနှလုံးဖွက်မှနိဗ္ဗာန်ရောက်မယ်ပါလေရဲ့ကျေတော့နှလုံးပိတ်ခါမှနိဗ္ဗာန်ရောက်တယ်လောနေဘူးလားသဘောပါလားအဲ့နိုင်ရှိပြီနေ့ဆိုကြမှာသာသာ